ပုံမှန်အမြင့်နဲ့တွေ့ဆွဲချက်တင်ပြီးတော့ပုံမှန်အနေနဲ့တော့အပြစ်ပေးလို့တော့ရတယ်။သို့တော်လည်းပဲအဲ့ဒါကစစ်စစ်ပေါ်ပေါက်ချက်ပေါ်မှာမူတည်တာလေ။စစ်စစ်ပေါ်ပေါက်ချက်ပေါ်မှာမူတည်တာ။အခုဒီဥစ္စာကသူတို့ဆရာဝန်ရဲ့စစ်ချက်တက်တည်ရဲ့ထွက်ချက်နော်စေးစာတွေအဲ့ဒီအပေါ်တွေမှာရောသူတို့ဘယ်လိုတွေကောက်ချက်ချတယ်လဲဘယ်လိုတွေတုံးတက်တယ်လဲအားလုံးကဒီအမှုမှာတော်တော်များများလဲသိထားပြီးသားတော်တော်များများလဲစိတ်ဝင်စားတယ်ဒီအောင်ရဲထွေးဟာခြေထောက်တွေနဲ့ကန်ကြောက်နော်ပစိထားတဲ့ဖနက်တွေကလည်းပဲတကယ် heavy ဖနက်ကြီးတွေနဲ့စီးပြီးတော့မှကန်ကြောက်အဲ့တော့ခြုံထက်တဲ့လက်နဲ့တော့မပါဘူးသို့တော်လည်းသူတို့ကန်ကြောက်လိုက်တာတွေအဲသူတို့ပြုတ်မှုဆောင်ရွက်လိုက်တာတွေကလူတယောက်ကိုအခုလိုပဲတေသွားစေတာလေတေသွားစေတာသူတို့ရဲ့ပြုတ်မှုဆောင်ရွက်ချက်ကြောင့်လူတယောက်ကတေသွားရတာလေဒီလိုပြုတ်ပြီးတော့မှနှလုံးယောဂနဲ့တေသွားတာလို့အခြားယောဂတစ်စုံတစ်ခုနဲ့တေသွားတာမျိုးမဟုတ်ဘူးသူတို့ဒီလိုကျူးလွန်ပြီးတော့မှအောင်ရဲထွေရတေသွားရတာလေအဲ့တော့ရင်အဲ့ဒီအပေါ်မှာမှအဲဒီတရားရုံးကနေပြီးတော့မှပုံမှန်ကို325နဲ့ပြောင်းလဲပြီးတော့မှအဲဆွဲချက်ကိုပြောင်းလဲပြင်ဆင်ပေးလိုက်တယ်။နောက်ဒီပုံမှန်ကလည်းအာမခံရနိုင်တဲ့ပုံမှန်ဖြစ်တယ်။ဆိုတော့ဆီယမတို့ကတော့ကြားရတာတော့ဥပဒေနဲ့နည်းနည်းလွဲချော်နေတယ်လို့ဆီယမကတော့ယူဆတယ်ပေါ့နော်။အေးပုမလီလင်းပြောရလို့ရှင်တော့မြန်မာနိုင်ငံတရားစီရင်ရေးကိုဆီယမတို့ကိုယ်တိုင်လည်းအားမရဘူး။အားမရလို့ဆီယမတို့ကဘလောက်အထိပါဝင်ပြီးဆောင်ရွက်ပေးနိုင်လဲဆိုတော့လေဆောင်ရွက်ပေးခွင့်မရှိဘူး။ဆီယမတို့ကိုယ်တိုင်တောင်မှတရားရုံးမှာဥပဒေနဲ့မညီညွတ်တဲ့အမိန့်တွေကိုကြားပြန်အမိန့်တွေတဘောကအမှန်တရားကိုမျက်ကွယ်ပြုပြီးချလိုက်တဲ့အမိန့်တွေ။ဒါဥပဒေနဲ့လည်းမညီဘူး။ဥပဒေကိုလည်းdigest မဖြစ်ဘူး။နှံ့ဆက်ကျွမ်းကျင်မှုမရှိဘဲနဲ့အဲချလိုက်တဲ့အမိန့်တွေကိုဆီယမတို့လိုဝါရင့်ရှင့်ကြီးတွေတောင်အခုခံစားနေရတာ။ဒါကြောင့်မို့လို့လည်းပဲမြို့နယ်ယုံတွေကအဲ့တရားမမျှတာတဲ့အမိန့်တွေကိုခရင်ယုံတွေကိုတက်ရတယ်ခရင်ယုံကတစ်ခါထပ်ပြီးတရားမမျှတာတဲ့အမိန့်တွေကိုတိုင်းယုံတွေတက်ရတယ်ဘို့အပြည်တော်စုတရားလွှတ်တော်တွေအထိတက်ရတယ်ဆိုတော့အမှုတွေကရော့မသွားတဲ့အပြင်ကိုတို့တို့လာတော့ရင်တရားစီရင်ရေးကြီးကတိမ်းဆောင်နေသလားတက်မှတ်နေသလားဆိုတာအမှုတွေတို့လာတာကိုသုံးသပ်ခြင်းအပြင်မြင်တာထင်ရှားတယ်လေဆရာမတို့လည်းအားမရဘူးအမရတို့ဘာလုတ်ပေးနိုင်လဲဆိုတော့အခုဆီယမတို့အမှန်တရားဘက်ကယက်တီပြီးတော့မှလုတ်ပေးတာတောင်မှအဲဆီယမတို့အခုလိုမျိုးအဲကိုဒီလက်ရောက်စော်ကားတာကိုခံရတယ်ဆိုတော့အခြေအနေတရားလေပို့ပို့ပြီးတော့မှကိုစိုးဝါလာတယ်လို့ဆီယမတို့မြင်တယ်